တင်ဝိုင်းတစ်ခုထဲမှာအတန်းမတူအခြေအနေမတူတဲ့ကလေးတွေကိုတပြိုင်တည်းစာသင်ရတာဟာကျမတို့အတွက်စိန်ခေါ်မှုတစ်ခုပါပဲသူတို့တူဦးချင်းစီတင်ကြားရင်းမှာစိတ်ဝင်စားစီဖို့ဘလို့နီးနားတွေတုံပြီးတရားမလဲဆိုတဲ့နေ့စနစ်အသေးတွေမတီးတော့ကလေးတွေလည်းပြင်းနေကြတယ်သူတို့အားလုံးကိုဒန်းတူညီများတင်ကြားနိုင်မယ်တင်ကြားရင်းနီးလန်းတစ်ခုသာစီခဲ့ရင်ကျွန်တော်တို့လိုဆရာတွေတွေ့လဲရင်ငတ်တုံရင်တွင်းနဲ့ကြားသလိုပျော်မိမှအမှန်ပဲအဲ့ဒီချိန်မှာမြန်မာ Teacher Platform App နဲ့တေယွန်ညိုဒန်နဲ့တင်နိဗေဒဆိုင်ရာသင်တန်းများကိုသိခဲ့ရပါတယ်တင်တဲ့တက်ရောက်ခဲ့တဲ့ဆရာဆရာမ90.9 ရာခိုင်နှုန်းက MTP ကအသိပညာတွေကိုသူတို့ရဲ့သင်ခန်းစာတွေအတွင်းလက်တွေ့အသုံးချနိုင်ခဲ့တဲ့ဆိုတာကိုလည်းသိခဲ့ရပါတယ်။အဲဒါကြောင့်သင်ခန်းစာတွေကို offline ဖြင့်လေ့လာနိုင်ဖို့ကြိုတင်လုပ်ပြီးကျွန်တော်တို့တကယ်ချင်းတွေအောင်အတူတူလေ့လာခဲ့ကြပါတယ်။ကဲအခုဆီယာမမျက်နှာမှာဘလို့ခန်းစားချက်မျိုးရှိနေလဲတော်လိုက်တာဒါတို့သမီးတို့ကပြုံးတယ်ဆိုတာကကောင်းတဲ့အပြုမူလားမကောင်းတဲ့အပြုမူလား MTP ရဲ့သင်ခန်းတစ်ခုချင်းစီကကျမတို့အတွက်လမ်းပြချက်တွေဖြစ်လာခဲ့တယ်အခုဆိုရင်ကျမတို့လက်မိတဲ့လောက်ကျိန်ကားလေးတွေကိုအကောင်းဆုံးနည်းလမ်းတွေနဲ့ကောက်ခွင့်ရခဲ့ပါပြီကျွန်တော်တို့တင်ယူခဲ့တာတွေကိုလက်တွေ့ပြန်ပြီးအသုံးချခဲ့ပါတယ်ခလေးတွေကိုတည်အစစ်တည်အမှန်တွေကိုဘယ်လိုစဉ်းစားသုံးသပ်ရမယ်ဆိုတာကိုလည်းသင်ကြားပေးခဲ့ပါတယ်အခုဆိုရင်ခလေးတွေကသူတို့မြင်သမျှကြားသမျှကိုအလွယ်တကူမယုံကြတော့ပဲတည်အရင်မြစ်ကိုစီစစ်ပြီးမှလက်ခံလာကြပါပြီMTP ရဲ့တင်ကြားရေးနည်းလမ်းတွေကြောင့်အခုဆိုရင်ကလေးတွေကဓာတ်တူညီပါတင်ကြားမှုကိုအတူတူကလှုပ်ဆောင်နိုင်လာပါပြီ။ကဲနားလဲလား။နားလဲပါတယ်။နားလဲဆိုရင်လက်ထောင်ပါဦး။ဟုတ်တယ်။ကဲမဆူဆောက်ထဲမှာလိုက်ရေးကြနော်။ကဲနားမလဲတဲ့လူလေးလှုပ်ထောင်ပါဦး။တာနားမလဲလား။ဆရာနောက်တစ်ခါပြန်ဆက်ပြမယ်နော်။မြန်မာ Teacher Platform သင်ခန်းစာတွေကနေကျွန်တော်တို့ရလာတဲ့အသိပညာတွေကိုလုပ်ပေါ်ကင်ဖက်တွေနဲ့လည်းပြန်ပြီးမျှဝေခဲ့ကြပါတယ်။ကျောင်းတွေကျောင်းပြည့်အနည်းဆုံးလစဉ်နှစ်ကြိမ်လောက်အသိပညာဆွေးနွေးပွဲတွေကိုကျစ်ပပြုလုပ်ပေးပါတယ်။ MTP ရဲ့တင်ဝညောဒန်နဲ့တင်နီးပေတာတင်တန်းတွေကနေရလိုက်တဲ့အရည်ချင်းတွေကကျွန်တော်တို့ရဲ့စာသင်ခန်းကိုပိုကောင်းသောပြုတ်ကလေးတွေဖြစ်ဟာဝရပြောင်းလဲပေးခဲ့ပါပြီ။ပန်းတပွင့်အလှဆုံးဖူးမှုအတွက်ပန်းပြိုးလက်တစုံမှာလုံလောက်တဲ့အရေးချင်းတွေရှိနေမှဖြစ်မှာပါ။ဒါကြောင့်ပန်းပြိုးသူတို့ရဲ့အရေးအသွေးတွေပုံမိုထမြက်ဖို့ MTP ရဲ့တေယိုးညှိုးနှန်းနဲ့တင်ကြားနည်းသင်တန်းကိုတက်ရောက်ပြီးလောကမှာဖူးပွင့်ဖို့ကြိုးစားနေတဲ့ပန်းလေးများကိုအတူပြိုးထောင်ကြပါစို့။